Hello, Minkaraba. Contextual theology and resume. See, see, ma, channel in it. Not how necessity yet. But I'm also presentation go. Song you can't get it to jump through. Piercing Jesus, she wanted to. Season beat it, instant beat it. That one she did it to deal with it. Jesus didn't ask for it. Shoes are pop out, Jimari. To the thing, I wrote the contextual theology, not particular general. Starting data, Monica Chopare. Pero, I don't want to know Mamma Mabus in first presentation. Got to know Nessa Kara Chopare. Pero, first presentation could to know the to the pin, Yamananga yet. They she militarization and Patapido that theologized of the anti theologizing local people who didn't get up Chopare. Pero, did a call in the town as a dick, Sammy, so all, Dini Galebe or Sabiba. တကယ်တကယ်တော့ကိုယ့်အဆူပြူရင်းနဲ့ကိုယ့်ဟိုဝိုင်းပြီးတော့ဒီလိုပဲနော်ဆလာရတဲ့သဘောပါပဲဆိုတော့ဆရာလူစန်းတို့ဆရာဒေးဗစ်မိုးတို့နော်ဆရာဆွေမောင်တို့အားလုံးကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းရှင်းစွာဖော်ပြချင်ပါတယ်နေ့တည်းမှာမင်္ဂလာရှိပါစေပြပေးရအောင်ကင်းဝေးပြီးတော့အပယာမင်္ဂလာနဲ့ပြည့်စုံပါစေလို့ရှင်းစွာနှုတ် From Bayatu, a Myanmar Christian perspective. The presentation has solution. Jonoku CBTS, MIT CBTS, a teaming program. To the CIE, Dr. Samuel Ling, CMI, Dr. Molly Marshall, then the incarnational theology, Dhamma, you get assignment to put your body. More than assignment. Pazin, the shallow. To the wind, you know, Leshima, Holy Cross Theology College, much, you know, part time lecturer in general themare, contextual theology, general themare, political theology, general themare. Ruth in that kama, general time, yet, you can dare any bro, since I kama, generalka, general yet, Korean, the William Jimuka, Amata Maku, westernized, sunny the lapo, no, general yet, understanding of what Christianity got most of the time. Usually interpreted in the context of European thinkers, no? Already three times. Even when we come to understand the Buddhism, though we are staying together with them, whenever it comes to the understanding of Buddhism, we usually come through Western interpretation. For the sake of your listeners understanding, you know, the English, the Burmese atonement or general care, don't have people or Shibare. Good, you know, Biome, Bia Suraga, a Chaudia, Yoraba. Abia Sura, Chaudia, came a chimbo, no fearlessness, Tapiochin. The Gedagero, General Chaudia Suragaro, do the great ye jizo, do the eboa dema, she needed jizo, Pitana the group, Shabari. လူဘဝရဲ့နေရာတိုင်းမှာအကြောက်တရားရှိနေတတ်ပါတယ်အကြောက်တရားဆိုတာကကျွန်တော်ရဲ့အရှိတရားပဲဖြစ်ပါတယ်မကြောက်ဘူးဆိုရင်တော့မှကြောက်ကြတာပါပဲဆိုရင်လည်းကြောက်ရုံလည်းထိတ်လန့်လည်းဆုံးရှုံးသွားမှကြောက်တယ်ပျက်စီးသွားမှကြောက်တယ်နာကျင်ရမှကြောက်တယ်ကြည်ကွဲရမှကြောက်တယ်အဲ့ဒီအကြောက်တရားအဲ့ဒီအကြောက်တရားကကျွန်တော်လူရဲ့ဖြစ်လာရင်ရှိနေတာ Deliver us from evil. So, Macondo Muyama, Sodo Yama, Genuba, Getimba, Sureusa. Deliver us from evil. Evil's raga, Jawari Kisa, Taylayan Kisa, don't know your Kisa, don't know your Kisani. Look, Miao Jingu, Biba, Getting Biba, Sudan Usaga, General the King Issue. Tun dene tema ku naika
the fear bearer が死にで、それをさぐとやばれ。ブダバダへ、トンデンジェボノ、トゥドゥビン、ブダメソアピアへ、トンデンジェテマ、トゥガ、ベアネサ、ベアソラ、トゥア、パリ、タケタ、サガベ、パマスカムホグ、ベア。アロ、アティ、ペガロ、チョウディア、フィアボノ、フィア、チョウディア。アロ、チョウポーカウネウサーボノ、トゥア、テラ、フィア、ソラ、デンジェ、アンディエボノ、ダリピョチネ。アロ、アディ、ベアエ、サンジンペガロ、アビア、アビアボノ、サンディ、チョウディア、ゲメチン、チョウディア、メイチン、チョウシア、ムルドチンボノ、エリオサ、フィアレスネス。エロ、チョウシア、ムルド、デオサ、アバヤゴ、デニアピンボメシン、チョウシアムシドウシン、ネイムウェシデ、ルトヨチンアキレ。ソ、ネイム、ソ、ステイド、パフェッピスボノ、ソ、ネイム、ネンジャム、ソ、デペアボメシン、アバヤハ、ノ、ネンジャンイベ、ネンジャムベ、イジャムベ、ブレイピンジャジェヤソロシンド。ベアーズラドカイジャンベドカボン、ナジンジン、ジグエジン、エリハ。エロ、ディエチョウディア、ディベアーズラハ、バジャンチデイドピョイ、ベアハ、ダナジャンチデイドピョイ、ダナーズラ、ソランアピョイ、ジャノ、ダナーズラ、ジャノ、エレテイワテマ、ダナーロピョイ、ダミューディベトディ、ノ、ナブタラルパル、デケロアラプチナム、ダナーズラ、ソランム、クリヴィンボン、ソランム、ダナーネヤガ。ヤガーサラガレベ、トゥエニダ、タイヨシン、トゥエニダ。ペロチョンヌー、ヤテヨアテマトワピヨインディ、レンケイサンネセブロベピョラシディ、テケテケ、タナ、ヤガーサラメタンチェピアン。ソウエランダ、ノ、トゥエニダ。マルチャネダ。ペロディ、タナニヤガハリ。ドカ、ノ、ドカ、シンエジン。ドカピアジン、ジャンミン、ピュパレ。ペロディ、ソウエランブ、ソウエランディ、タナ、トゥエニディ、タイヨシン。ラガジャオでルリハー、ボワセセタンディア、ピアムイライ、ピアンピライ、ソエランディア、ムルネイ、エロエルベタンディアンジア、デニアラ、ピュパディエロ、アトゥディピンガロ、ボワソラ、チニアラ、ボワシー、ピダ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 シー、ベハマ、ムティネング、ムティネング、エロ、ピッピン、ピディ、ピッピン、ピディ、エロ、ディテーマ、ドカガ、バンシニア、エロディドカテーマ、ディドプシニアリケイサハーレ、ディドエニム、ドエニムジャンチデルトゥヨバ。アロエディネアマ、バシデレルトゥヨイン、キリタスワシデ、キリタスワ、ジャンルガ、アマイマンボ、アマイマン、マインディ、ニューディ、ジャンルチェンビ、チェンダマ、ニャベ、ガトワ、ガシデスウシン、マインタイデチェンジュシン、シデビネビダマ、オ、デゲワンホウ、ウィンガウティンホウ、ドノンジュジュピョランホウ。シーカー、ミートルラムヤ、ニンクエミドマ、シー、ノ、ネピトンビドウェトヤ。エルミュ、アラハグ、パリザガロ、キディタル、コバ、マイマ、ポンダ、ルグ、シーグ、バロロロアメ、バトワルトアメ、ピア、ポンデ、アマイマ、アマウンテン、タイ、エリキディタ。エロドリグ、マンガネ、セクセタ、マンガネ、ロサム、マンガネ、アトゥイ、コーリ、マトゥイナイ、マロナイ、メチナイセイ、アマイマ、ポンタレ、ハ、シディ。アリジャンディアマイマウトンプシエルピョバ。パトマテクワロ、モハ。モハザラ、ディルシン、コンフューシン、ショウトゥインディダ。ショウトゥインディダ。ショウトゥイドアビ。ショウトゥイドアビ。アロソルシン、ドア、マセンザネド、ベハマネ、ベハマレン、マクエチャネド。ドリアデクワ、ヤガ、ヤガザラ、ヒメ、ソエラン。ソエランミ、ダーベルチネ、ノ。No, oh, Pale, South Oshide, Nimaliga, Chiku, Kukwela, no, Tua, Swellan put Kube, Uchide Usta, who Swellan Usa, Ube, Tua, Swekind Harold, General Miao Lubo, no, Miao Kupanda, only Tema, Nabiodi Tebi Lida, Aroleka Tele, Nabiodi, who kind like, no, Yossi, Yossi, Analia, Nabiod Nandi, the category, the Miauka, Maluero, the Gedegero, the Miao Kupanaga, Bamamaho.トゥイエラガトゥイエヤガトゥイエソエラムネグトゥグペンヤパナベノノトゥクワロドタボセシピカナンジメシダセイアルーライダボノセイアルーライダセイエネコインザンピラディアマウントンクディアジャウイントンクドタイエ
ရာဂရေ మోహ ရေဒီသုံးခုကြောင်းလေလူတွေဟာကျွန်တော်ကဒီအမောင်ဖုံးတယ်ပေါ့နော်အမောင်ဖုံးတယ်ရွေးသိမ့်ရွေးထိုက်လှုပ်သိမ့်ထုတ်ထိုက်စဉ်းစားသိမ့်စဉ်းစားတိုက်တဲ့ကိစ္စတွေစဉ်းစားတာတော့အခက်မှာတဲ့ဒီဟာကိုကျွန်တော်ကအဲ့ဒီအချိန်မှာဘာတွေဖြစ်တယ်ဆိုရင်ဒုက္ခဖြစ်တယ်လို့ပြောပါတယ်အဲ့ဒီအချိန်မှာကျွန်တော်ကဘာလဲဆိုတော့ဒီနေရာမှာကျွန်တော်ပြောရမယ်ဆိုလို့ရှိရင် factors တခုတွေ့ရတယ် pulling factors ရယ် pushing factors เนาะကျွန်တော်ကိုတိုးနဲ့ pushing factors ဆိုတော့ခုနမောဟရယ်ဒေါသရယ်ရာဂရယ်ပေါ့နော်ဒီသုံးခုကတော့ကျွန်တော်တိုးပေးတာ push ဒေါသတွေညာနေတယ်အမျက်เนาะလောဘဒေါသတွေညာနေတယ်နောက်ပြီးတော့ဆွဲလန်းမှုတွေညာနေတယ်ပြီးတော့မှ confusion ရှုပ်ထွေးမှုတွေညာနေတယ်ဆိုရင်ဒီဟာတွေကကျွန်တော်ကိုเนาะကိဗေတာစီကိုတွန်းဟောပေါ့နောက်တစ်ခုကတော့ pulling factor ကျွန်တော်ဆွဲယူပြီးဥစားတဏှာပဲ grieving တဏှာဒီတွင်ချင်းမှုတဏှာကြောင့်ကျွန်တော်ကယုံမထွက်ဘူးတစ်ခုကကျွန်တော်ကို push လုပ်တဲ့ဟာတွေရှိတယ်ကျွန်တော်ကို pull လုပ်တဲ့ဟာတွေရှိတယ်အဲ့ဒီဟာတွေကြောင့်ဘဝမှာဘယားအကျောက်တရားဆိုတာဖြစ်ပါလေအဲ့တော့ဒီကိလေသာအမောင်းနော်ဒီကိလေသာအမောင်းကနေပြီးတော့ကျုံထွက်နိုင်ဖို့ဆိုလို့ရှိရင်လိုအပ်တဲ့အချက်သုံးခုရှိပါတယ်လို့ပြောပါတယ်ပထမတစ်ခုကအမောဟအမောဟဆိုတာမောဟရဲ့စန့်ကျင်ပဲ delusion မရှိတော့တာ confusion မရှိတော့တာအဲ့ဒါကိုဒီနေ့အပြင်ပြောမယ်ဆိုလို့ရှိရင်ပညာလို့ခေါ်ပါတယ်သိထွင်းသိမြင်ထိုးထွင်းနိုင်တဲ့ဉာဏ်သိထွင်းဉာဏ်ပေါ့နော်သိထွင်းဉာဏ်မဟုတ်သိထွင်းတယ်သိမြင်ထိုးထွင်းတဲ့ဉာဏ်ပညာပေါ့နော်အမောဟဒီအမောဟပညာနောက်တစ်ခုကအလောဘဒီလောဘပေါ့နော်ဒီနေ့အပြင်ပြောမစ craving တွေ့ညှိမှုရာဂကိုတတ်ပယ်နိုင်တဲ့လောဘအလောဘနော်လိုချင်တာပဲဆွဲလန်းတတ်မဲ့ဆွဲကင်ဆွဲဆုပ်ခုနမြောက်လို့ပေါ့နော်ပုံဒီအဲမှာထည့်ထားတဲ့နှပြောသီးကိုကင်လိုက်တိုင်းပျော့စီပျော့စီအနံ့လေးသိင်းတော့လွတ်မချနိုင်တဲ့လောဘအဲ့ဒီလောဘကိုပယ်တတ်တာအလောဘအဲ့တော့အဲ့ဒီဥစ္စာပါလေဆိုဒါနာရဲ့ရောလွတ်ချရတာဒါနာဆိုရလွတ်ချရတာဒါနာဆိုရင်ကျွန်တော်ကအလူငွေထည့်တာလောက်ပဲထင်တယ်နော်အလူဒါနာပြုကြသူငါပေါ့နော်အလူတွေပြုကြဒါနာတွေပြုကြနော်ဆရာကျောင်းမှာလည်းတင်းဥစ္စာလည်းဟောတယ်ဒါနာတွေပြုကြပါဆိုရအလူထည့်တော့မဟုတ်တကယ်ဒါနာဆိုတာကလွတ်ချတာဒါနာဆိုလွတ်ချတယ်ဩငါဟိုခုနပြောတဲ့မြောက်ကလေးနော်သူလွတ်မြောက်ဖို့အတွက်ဒီဒါနာဆိုတာကဒီသူ့ရဲ့အယတာပေါ့နော်လက်နဲ့ဆွဲကင်တဲ့ဒီအာယုံတွေကိုစွန့်တတ်ပေပြီးတော့မှလွတ်ချတဲ့ဥစ္စာဒါနအရေးကြီးတယ်နံပါတ်3ကအဒေါသအမိုးမရှိတာအမျက်မရှိတာဒီနေ့အဖြစ်ပြောမစင်မေတ္တာပဲအဲ့တော့မေတ္တာဆိုတာကနော်ချစ်ချင်းမုန်းချင်းနဲ့မဆိုင်ဘူးတကယ်တော့ကျွန်တော်မေတ္တာဆိုတာချစ်တဲ့လူကိုမှမေတ္တာထားတယ်မဟုတ်ဘူးမေတ္တာဆိုတာကလူတိုင်းအပေါ်မှာသူ့ရဲ့ရှိချင်းဖြစ်ချင်းကိုအမှန်တိုင်းလက်ခံပြီးတော့เนาะသူကဂယုဏစိတ်ထားတာเนาะကျင်နာတဲ့စိတ်ထားတာဒါမေတ္တာအဲ့တော့ခုနပြောတဲ့မောဟရဲ့ရာဂရဲ့ဒေါသရဲ့ကကျွန်တော်ကိုပိတ်လောင်စေတယ်မုန်းချက်စေတယ်ဒုက္ခထေကိုပို့တယ်ဒုက္ခထေကိုတွန်းတယ်ဒုက္ခထေကိုဆွဲချတယ်ဒီထဲကလွတ်မြောက်ဖို့အတွက်ဆိုလို့ရှိရင်တဲ့လမ်းသုံးခုเนาะဒီမှာပြောတဲ့ဥစ္စာနံပါတ်1ပညာနံပါတ်2เนาะကျွန်တော်တို့ဒါနနံပါတ်3ပါလေမြတ်တာဖြစ်တယ်မြတ်တာရေဒါနရေသိမြင်ထိုးထွင်းနိုင်တယ်ပညာရရစွန့်လွတ်တဲ့ဒါနပြီးတော့မှလူတိုင်းအပေါ်မှာထားတဲ့ကျွန်တော်ရဲ့ကျင့်တာမှုမြတ်တာဖြစ်ပါလေဒီသုံးခုဟာတဲ့လွတ်မြောက်ခြင်းအတွက်မရှိမဖြစ်လိုအပ်တဲ့အရာဖြစ်ပါလေလို့ပြောပါတယ်အဲကြောင့်မလို့ချုပ်လိုက်မယ်ဆိုရင်တဏှာကဒီ craving เนาะတဏှာဒုက္ခဖြစ်စေတဲ့တဏှာဒီဒုက္ခကြောင့်ကျွန်တော်အကြောက်တရားဘယ်ဟာဆိုတာဖြစ်လာအဲ့တော့ဒီအကြောက်တရားကလွတ်ဖို့အတွက်ကျွန်တော်တို့တဏှာကိုစွန့်တတ်မယ်ပယ်မယ်เนาะအဲ့တော့ဒီတဏှာလွတ်မြောက်ဖို့အတွက်ဆိုလို့ရှိရင်တဲ့ကျွန်တော်ကဘုရားဘာသာမှာဘာလို့တလဲဆိုလို့ရှိရင်နောက်ဆုံးတော့အရာခတ်သိမ်းရဲ့လွတ်မြောက်အရာခတ်သိမ်းဟာဒုက္ခပဲရှိတယ်လို့ပြောဒုက္ခပဲရှိတယ်เนาะလူဘဝစဉ်းစားလိုက်တိုင်းစဉ်းစားလို့ကျွန်တော်တခါစဉ်းစားတယ်ဒုက္ခပဲအိယထားခဲ့စလိုက်တယ်ဒုက္ခเนาะအိယဝင်ချိန်ကြီးဒုက္ခအဲ့တော့တခါလေကျွန်တော်ဆူတောင်းတာကဒုက္ခစင်တဲ့prayer လာပေါ့နော် worship ကလည်းဒီတိုင်းပဲကျွန်တော်တခါလေကျွန်တော်ဟိုမလေးရှားရောက်တဲ့ခါမှာမလေးရှားမှာရှိတဲ့ချင်း refugee ကြီးကသူတို့ဆူတောင်းတဲ့ဥစ္စာဟာအိုးဖျားကောင်းလိုက်တာကောင်းလိုက်တာဘာလို့ဆိုရင် on the other hand မှာ they
they experience all kinds of hardships in their life, in their daily life. So, kekeli, yatanari jibe. Earlier, lumyong, the theology of prosperity of Yorama, the pain uchikan, najimu uchikan, doka uchikan. Already dokas at Jaudia. Generally, the loda te, no, u loda ma, a Jaudia tema, a Jaudia with focus lomi the la, a Jaudia with mini the la, me pujuza the last who had it, famous in as a shide, Daro several sunnis yaboli. Boga bada, Boda ye, tinja che tema garo. Amandiazra, doka vishide, dajon to a doka tisa, doka tisa. Pu do me, do pain do what, chanda sinye, a yashi, a yamishi, no, the ocea, a tinda. Theologian may be, methiologian may be, Maneosa doka. Do dine, do dine, Madokashi. Rodi doka, Kate Saha, do him, Suelamu, Danaya Gajam, Chide, Ero di Dwejamu, Chaudiasra, Shila, Shila, Dudi Boama, Shila, the Chaudiakani, Lumiaku, resolution, Loyame, also to a chabi, no? La Shikushibari, no? Da, make. Mecca, Dua, Doka's Rashid. The Dokane, Lumio Lame, Lan, Dagaro, Mecca, the Sasua, Lanshi, the Langa, Shikushi de Lupio, and the General Jabunija, making Shibas Ripsa. So Lambe, making Suraka, two diet, Saka, pound, pounds are just vehicle, eight vehicle, no, Duame Lang, Shikushi de Lupio. But the Mandakuro, way on, Junopio Messing. But automatically, manganet, shiame, right view, shiame, tama deity, do you? Do the other curro, manganet, chance, shiame, do you? Right intention, tama think about, no? Tama think about. Number two, caro, manganet, pioso, right speech, tama wasa. Piroma, number ligaro, manganet, pumu, right conduct, no? Da. The Tama Kamata. Number Naro, Mangane, a temuimu, right livelihood, da Tama Aziwabo. Number Chaukaro, Mangane, Tusa Atumu, right effort, Chiami, Tama Wayama. Number Kunikaro, Mangane, Tati, no, right mindfulness, Tama Tati. Now Songaro, Mangane Tamati, right full Tamati, Tamati to Beto, da. Josa Tamati, no? Ero Tamatamati, the Shiku Shide to go. The care to get a swinido, a chain to Dolly Swinido, Dolly, no? Joey not now to call, being Dolly the Genopian Swinichida. Lima Pian Cholay, Miss Yiji, Che, Pian Cholay de Camari, do what? But Tama Nakubo, Tama Tatine, Tama think a person, Manganet, meaning Manganet Jancy, Arabu Balu Colessi, Pina making the Cobari, Pina making. Pinya Ubiojin. Mangane Pale Mangane Ami Mangane Jansi. Now the qua mangane piosumu, mangane piumu, mangane them muimu atabu, tila making the cord. Pian cho like. Do they have don't kubo, tila making the cord. Now mangane chosa atom tamawayama, mangane tri, tamatine, mangane tamadi, tama tamadiku, tamadi making pian choba. Ero di shikugu, thongu bian chou lai. Binya ye, bi lai, tamadi. Ero, Burabada ye, la, Buddha tundi de la. No? Liberation, but towards peace ga. Peace re usa, yin imu. Hinduism, solution, moksha, lumiao guari re usa ga. Chou lai in thongu beshi. Di la ye, tamadi ye, binya. Ero, di la. Di la sura, mangane, biosu mu, biora. Pumura, a tempuida, tila. Tamadi, mangane, tri, mangane, tamadi, mangane, juza atom. Tamadi, piro, pinya, mangane, ami, mangane, jans. Di shikuma iti soa, tamadeti, belugio, tamadeti, mangane, you, mangane, you, mangane, view, shima tali, eh? General Lanjan, dead, it will. So, shiga. ကျွန်တော်ပြောမစင်မိသားကောင်းတွေ့ကြည့်လို့ပေါ့စက်ကောင်းတဲမှာစက်ကောင်းမှန်မှာစက်ကောင်းသွားလို့ရမှာနောက်တွဲတွေလိုက်လို့ရတယ်ဒါမဲ့ကြံတဲ့စက်ကောင်းမှာတော့သူတွေကလိုက်လို့မရဘူးတဲတွဲမှာဘယ်လိုလဲလိုက်ကြတွဲလဲကောင်းတယ်ဒါမဲ့အရေးကြီးဆုံးက
セカンワンイチゾンベル。ロディシクマ、タマデティディ、ナマティ、ピニャディ、ナマティル、タピョウ。ダ、ブロバダイエ、トンディンチェ、ボリ。シロ、チョル、ダロ、ブラ、トンディネウサ。ナソントワロ、ヨメシュシン、ディ、ピニャウチカナボノ、ピニャウチカナ。センザーシンチン、ウチカナピ。ジャンサーテーマピアンチレカジャロ、フィアボノ、フィア。ダ、トゥディペン、ジャンロ、ヒブルマ。ヘブルマジャロ、パハッ、ジャロ、ジャロ、パハッ、ジャロ、トネカマ。お、ナオネレ、トネ、ヴェブ、フォーム、ヴェブ、ナオネレ、ジャロ、トナ、トゥヤ。アロ、ジャロ、ディ、ヨバ、カンジリン、エセリ、マ、トゥイタリウサ。ガ。ナアユミア、トンロ、ティ、ダイオーネ、ナアロン、ジャワジリ、テイランリネ、ソディネアマ。ジャンザーテーマー、イタリア、トゥピン、ヒブルー、ノ、ヒブルーマイタリア、パハッツ、ウリウサ、ダガ、ディ、ドンローダ、シキン、ダレパレ、フィア、チョウ、アジラ、チョウダ、ノ、ダウ、トトゥヤ。ノ、トクガロ、ダガ、ファースルーポン、バトマルーガロ、チョウダ、ドンローダ、チョウチャラ、ノ、ダガ、バトマルー、パハッツ、ドゥディア、ガロ、ヤラルトン。ヤラルトンネカマ、ダガ、カバウジャン、カンジトンネ、デセ、ディアワヤジャン、カンジチョウネ、セトンマピョウ。カバジ、カバウジャン、カンジトンネ、デセマジャロ。ドア、アウィッチゼ、シトジャン、チョウビポネネバディ、アダネイワ、ピピュビデカマ。ヤーキンア、イディン、ウィンテア、ウィンラリ、エチェメトゥアティドアビ。エロ、トゥチョウデ、トゥエアマートゥエ。アマードウェイ、ジャブ。ありちま、トンネル、セグロン、ヤラ。デアウェア、ジャン、カンジ、チョウネ、セトマジャロ。ティーピア、キンタラピアゴ、ジョウヨンヤメ、ルジョウ。ダマタイタム。アロ、ディー、ヘブルーテマジャロ、ディー、パハッネ、ヤラ、ソロ、ノクズロ、ノクズロネ、カマ。ドアバシデ、ソロシー。ジョウヨン、ドンノチン。ドクワ、フィア、ジョウヨン、ドンノチン。ノクワ、レヴェンス。だだ、ジニューチチョウユディレハボン。ディルディベンのクトワ、トゥイレ。パトマ、チョウヨンネス、ロサガロ、ネガティブセンス、チレ。ノ。ドゥディア、ディヤラガロ、レヴェンスガロ、ジョンロ、ディチチョウユディレ、トボンユボン。チレチレ、ディレリザリ、チョウレチョウレセル。エロ、ディ、ウティマボン、ジョマハウマ、イタレ。ヘブルマイタリア、チョウスウィウザ、ボブロ、フィーリングネプサン、フィーリングネプサンダ、ウィア。センジネ、センジム、センジンティネムサン。ボロバダマ、ビョレウザ、センジンティボノ、センジンティ。ジョノ、クリアマ、ジョドゥイン、クリアムホバウ、ダヘブルマ、ヘブルジャンザテマ、ドンデハジャロ、フィーリングネプサン。センジンティネムホ。ダメ、エリウザティ、センジンビロ、トゥマ、ピシジャン。ティーラレカマ、ポトゥエラレ、ウザボン、ポトゥエラレ、ウザボン、ポトゥエラレ、セカンサチェボン、ナビア。エロ、ジョーディアスウラレ、ゴアネチェジャン、ジョーダ、アピロタル、ジョーダ。ナウトゥア、ピアイエジミアムグ、マナンシンアンド、マナンシン、ガウンド、ジョーユンユディダ。アジョーディア、キメレスラガロレ、ピアーディキンガ、サーサーヤヤ、ダウンユビメスラ、セチャユニジンアニ。トゥアラレ、ネイレ、セイチネ、ピパレル、ダロダムティマジャラピアンボーラ。ウマテキンシュアトンテネ、サンゲタガングマ、ノウ、アンカマタブウ、ソメンバジョシアノディレス、ソインデジョウヨン、ソウォリネ、フィア、ディネアマ、ダムティジャロ、メネプチェラ、ダムティジャロ、ウォリプパラ、セプラ、セプラガ、ノウ、ウピシドアマ、ティカイドアマ、ナジンドアマ、ジョウデウサ、ダメディチネグピアガ、アコノンタウンユピアン、ユピータベエ、ノ、ジョウユンジミシネ、スリウサ。ソウインジミシネ、スリウサ。ダガ、ディマハネ、ダマティ。シネレカマトゥノ、トゥヤレクサ。ドドバダマジャロ、ジョノディ、フィーレスネス、スリウサガ、トゥヤチンジャム、タマディ、マインフルネス。アラリネ、サインナポトゥヤ。ノ。アロ、アチョウティア、ガンディ、ソウ。ケンアウソルシン、ボダコダンダ、マタナインブルドヨガ。ジャンル、ヴィエナイス、
抨击弗洛伊德抨击丁内汉是吧？是吧？所以假如丁内汉噶对吧？ยุโรปมายุโรปเนาะตัวกรรมฐานเตียสกันนี่เนี่ยได้มาเป็นตัวทิ้งชาติเสียรอดภาพใช่ป่ะเราเสียรอดทิกเนี่ยหันกับภาพย้อนเลยสุยลินซีเตจิมาเลยลินซีเนี่ยไอ้ลินมัวโอ้คิดได้เลยพี่เลยลินยารอทิ้งโนมียารอบูมาจากที่จะจารอเมย์สุโปรคิดได้เลยพี่เลยไอ้ที่เชิงมาดูเรียบรู้ respond เลยเนาะสรุปไอ้เช่นมาเจ้าเรียกคำตัวเจ้ารู้ไม่ยากูเนาะเราตัวเองโอ้เจ้าทักกู feeling เนี่ยตัวรู้ไม่ยากเนาะตัวรู้ไม่ยากเราตัวหาตัว mindfulness ตมาดีไอ้เช่นมาตัดที่เอตมาดีตาอีจีไรก็ไอ้ที่เช่นมาเนาะเสียเราติดเนี่ยหันเบอร์รักกันไอ้ที่เช่นมาบูดามีสวาพยากูได้ไอ้ที่เจ้าเนี่ยรู้นามันลานีบีดอมาเกลูไม่ยากูรู้เบอร์เลยไอ้ที่การเราบ้านในสายเนี่ยส่วนทุกูได้ဘလို့စိတ်နဲ့ဘလို့သမာဓိနဲ့တုံ့ပြန်တယ်လေဆိုအဲဒီကြောင့်မလို့ तू ကဟိုဘုရပဒါမှာကြာရင်ဒီအကျောက်တရားတွေဟိုတုံ့ပြန်ရင်ဆိုင်တယ်ဆိုလို့ဆိုတာသူရဲ့သမာဓိနဲ့ဆိုင်တာ mindfulness contemplation နော် vipassana ဝိပဿနာနဲ့ပုံဆိုင်တာတွေ့ရတယ်ဒါပေမဲ့ဟိုခရိယံဒီကြတော့မကြောက်နဲ့ငါဒီဖျားဖြစ်တယ်လို့ပြောဖျားကြက်တင်နေမယ်ဆိုလို့ဆိုဖျားမှာအဖြစ်ရှိတယ်ဆိုလို့ဆိုဒါကခရိယံနဲ့ဗုဒ္ဓဘာသာတက်กว่าတကယ်လို့ဖះကအဲ့ထဲမှာရှိတယ်ဆိုရင်เนาะဟိုမပြတ်ဘူးပေါ့မပြတ်နိုင်ဘူးဆိုတဲ့ဥစ္စာဥပမာအဖြစ်သခင်ယေရှုနဲ့တပည့်တော်တွေဂါလိလဲအိုင်ဖြတ်တဲ့အချိန်မှာဒီတိုက်တယ်ပေသူနဲ့အဖွဲ့တွေကဟာကိုတော့ကျွန်တော်တို့သိတော့မယ်ပြောတယ်ကျွန်တော်တို့စံစာတစ်ခုလုံးကသိရေးထားတဲ့ဥစ္စာတော်တော်လေးကိုဟိုဇက်မြုပ်ဇက်ကွက်လေးတွေနဲ့เนาะ plot လေးတွေနဲ့စဉ်းစားစရာသိကောင်းတယ်ရေးတဲ့ဥစ္စာတစ်ခုလုံးကပေဟေလိဆန်ဆန်ရေးထားတယ်เนาะကျွန်တော်ဖတ်တဲ့အခါ marking version မှာဆိုလို့ရှိရင်เนาะတခင်ယေရှုပါနေတဲ့လေစဉ်းစားကြည့်ပေါ့နှင်းနိုင်ပါမလားပေါ့เนาะနှင်းနိုင်ပါမလားတခင်ယေရှုအနားမှာရှိတဲ့အခါမှာတမန်တော်တွေရဲ့ပေတရုတို့ရဲ့အကြောက်เนาะဘုရား of Peter အဲ့ဒီ Peter နဲ့အဖွဲ့ရဲ့ဘုရားအကြောက်တရားကအဖြစ်ဘုသူစီမှာဆိုရင် Jesus စီမှာရှိတယ်တခင်ယေရှုမှာရှိတယ်အဲ့တော့တခင်ယေရှုက liberates เนาะလွတ်မြောက်ခြင်းပေးတယ်လေနဲ့ပင်လေကိုအမိန်ပေးတယ်ငြိမ်လိုက်တော့လို့ပြောအဲ့တော့အဲ့ဒီဥစ္စာအဲ့တော့ခုနဆရာတို့သိက္ခာဟံပြောတဲ့ဥစ္စာကြောက်နေတဲ့လူအနာမှာပြက်ကြခါနီးလင်းတဲမှာဗုဒ္ဓရှိနိုင်ရှိနေရင်တောင်မှတဲ့မကျနိုင်ဘူးလို့သူပြောတယ်ဒါပေမဲ့သခင်ယေရှုကဂါလိလဲအိမ်ထံပြက်လူလူဖြစ်နေရေဝင်ပြက်လူလူဖြစ်နေတဲ့လေတဲမှာသခင်ယေရှုရှိတဲ့အခါမှာဟိုဖက်ကံကိုရောက်နိုင်တယ်ဒါကခရိယန်ရဲ့အခြေအနေနဲ့ဗုဒ္ဓဘာသာအခြေအနေနဲ့မတူတဲ့ကိစ္စပေါ့နော်ဒါလေးအဲ့တော့အဲ့ဒီအကြောင်းမလို့ကျွန်တော်တို့ဒီ Augustine of Hippo နော်တော်တော်နာမည်ကြီးပါလေ Theology of Grace က Augustine Hippo ကသူပြောလဲဆိုရင်အမတန်ထင်ရှားတဲ့သူ့ရဲ့ဟိုစကားပါ Thou hast made us for thyself Thou hast made us for thyself O Lord and our heart is restless until it finds its rest inthe no o lord our hearts is restless naru ye nalon da ri ha ma ti ma ngai no tong lou chao cha ni de until ti tai ang it finds its rest in thee ko do nai ta ma hou ma chin ko do nai a mye ma soe ma chin no chanu nalon da ga restless phit de so lo chin na ga fear no tong lou chao cha ni ya de so lo ko yo ba de a lo တမသစ်ထဲမှာကြတော့ဖိလိပ္ပိ4 6 9ထဲမှာကြတော့စိုးရင်ချင်းမရှိနဲ့လုံးစုံဖျားလက်အပ်ပါလို့ပြောတယ်ဖျားလက်အပ်ရင်ဖျားလုတ်ပြီးမယ်ဒါခရစ်ခရစ်စတန်ရက်စပွန်စ်နော်ဘုဒ္ဓဘာသာကခုနပြောတဲ့မက်ကင်ရှစ်ပါလမ်းရှိခုတိလရယ်တမာတိရယ်ပညာဒါနဲ့တွားခရိယန်ကြတော့မဟုတ်ဘူးနောက်ဆုံးဖျားစီမှာတွားမယ်ဆိုရင်စဖြစ်ပါလေဟုတ်ပါပြီကျွန်တော်နည်းနည်းလေးပဲကြံပါတော့တယ်နော်အဲ့ဒီအခါမှာကျွန်တော်ရဲ့contemporary practice ပေါ့နော်ကျွန်တော် contemporary practice လက်ရှိကျွန်တော်ဘယ်လိုကျင့်သုံးကြလဲဒါကျွန်တော်အနေနဲ့ anglican tradition ကလူတယောက်ဖြစ်တော့ anglican tradition မှာဘယ်လိုလုပ်ကြလဲဆိုတာလေးပြောပါမယ်ကျွန်တော် anglican စုတောင်းစာအုပ်ထဲမှာဒီပါတီဆန်ပေးတဲ့အချိန်မှာစွန့်ပယ်ခြင်းသုံးခုလုပ်ရပါစွန့်ပယ်ခြင်းလုပ်ပေါ့နော်ဒီစွန့်ပယ်တဲ့ကိစ္စပါတီဆန်ခံတဲ့အချိန်မှာစွန့်ပယ်တာကိစ္စလုပ်ရတယ်ပထမတစ်ခုကမာနနဲ့သူရဲ့အကောင်မကောင်းမှုအမျိုးမျိုး
မာနနဲ့သူကြီးမကောင်းမှုမျိုးမျိုးတာကိုစွန့်ပယ်ပါ၏လို့လို့စွန့်ပယ်ပါ၏လို့ပြောရပါတယ်။ဒုတိယတစ်ခုကလောကမာမာနအချင်းကြီးထောင်သွားခြင်းအမျိုးမျိုးစွန့်ပယ်ပါ၏လို့လို့ပြောစွန့်ပယ်ပါ၏လို့ပြောတတိယတစ်ခုကကိုယ်ကာယတတ်မှတ်ခြင်းအမျိုးမျိုးနော် last of flesh ပေါ့ဒါကိုစွန့်ပယ်ပါ၏လို့လို့ပြောစွန့်ပယ်ပါ၏လို့ပြောရပါတယ်။အဲ့တော့အဲ့ဒီစွန့်ပယ်ခြင်းသုံးခုပြန်ကြည့်တဲ့အခါမှာအဲ့ဒီစွန့်ပယ်ခြင်းသုံးခုစလုံးဟာခုနပရောဘတာမှာပြောတဲ့တဏှာယာကမောဟယာကဒေါသအဲ့ဓာတွေကိုအဲ့ဓာတွေဘယ်ဖြစ်တယ်ဆိုတာသွားတွေ့ရတယ်ဒီမှာတခုရှိတာကဒီ Christian version နဲ့နော် Buddhist version ကကျွန်တော်ကပို့ပြီးတော့ဟိုတွေးကိုပို့သွားတွေးတဲ့ဟာကိုပို့သွားပြီးတဲ့အခါကျတော့ဟိုကပေါ့ liberal thinking ကိုပို့အားပြီးတယ်ဘုရားဘာသာမှာကျတော့ very strict စကလုံးတစ်လုံးချင်းကအစနော်ဘုရားပြောခဲ့စဉ်တုန်းကအတိုင်းကိုပဲသင်ခဲ့ရတာအတင်းနော်သူရဲ့canonization ကပို့ပြီး strict ဖြစ်တယ်ကျွန်တော် canonization ကမိသို့ပင်ရှိစီကမှုကျွန်တော်ရဲ့ဒီ liberal thinking နော်ဒီ historical exegesis လို့တဲ့ဥစ္စာ textual exegesis လို့တဲ့ဥစ္စာဒီ exegesis လို့တဲ့ဓာတ်ကိုကျမ်းစာအသေးလေးခန့်ရတယ်အဲ့ဒီအချိန်မှာနောက်ဆုံးကျွန်တော်ကျမ်းစာကျောင်းတတိယနှစ်မှာတဲ့တော့ British တတိယနှစ်မှာအဲ့ဒီ exegesis ကိုဆရာဒေါက်တာဆော်လင်စတင်လဲတင်ရောကျောင်းသားတယောက်တော့ပြီးတယ်ကျွန်တော်ခရီးရမလုပ်တော့ဘူးထွက်တော့မယ်တဲ့အဲ့လိုပြောပါတခါလေဒီ exegesis ကတခါလေကျတော့တိဆောက်เสียဖြစ်တလားမဖြစ်လားတော့ကျွန်တော်မသိဘူးအဲ့ဒီ exegesis biblical exegesis ပြီးသွားတဲ့ခါမှာလူဟာလဲထွက်သွားတော့တာပဲเนาะအဲ့တော့လဲထွက်သွားတော့တာအဲ့တော့ကောင်းသွားတလားမကောင်းသွားတော့ကျွန်တော်ပြောတတ်ဘူးဒါပေမဲ့သိချာတာဒီအခုကပါလဲဆိုလို့ရှိရင်ကျွန်တော်ကပို့ပြီးတော့ independent thinking ကိုเนาะ liberal thinking အားပြီးဘုရားဘာသာမှာကျတော့ strict thinking เนาะဒါကိုပို့ပြီးတော့ထားတယ်ပေါ့နော်ဆိုတော့တကယ်ပြန်ကြည့်လိုက်ရင်ခုနပြောတဲ့ဟိုတဏှာယာကเนาะgraving no dari so be dari ku khwa cha me lu pyo de ussa kuna patisan khan sin nong ga di chano soen be de tong khu sa long ha twa pro a chong win da tui ya de twa pa da tui ya de so lo ta ke ta ke da ba me di ma thu cha che ga di baptismal rite ga da tradition be biblical mo hbu chan sa the ma be lu patisan khan me so yee ma tha bu no patisan khan sin ma be lu soen be ya me so kaisa de rite di ritual di yee ma tha bu နော်နောက်ပိုင်းကျမှလူတွေက early church မှာ tradition အနေနဲ့အစဉ်အလာအနေနဲ့ဒါလေးတွေထည့်သင့်ပါလေဆိုပြီးထည့်ထားတာအဲ့တော့ဒီ baptismal rite တွေက biblical ဖြစ်မဖြစ်ဆိုတဲ့ကိစ္စနောက်ထပ် challenge တစ်ခုဖြစ်တယ်အဲ့တော့နောက်ထပ်တစ်ခု challenge ဖြစ်တယ်အဲ့တော့အခု anglican တွေ catholic တွေကသာဒီ orthodox တွေပါမှာပေါ့နော် methodist စာပါလမ်းပါတော့ကျွန်တော်မပြောတတ်ဘူးအဲ့တော့အထူးသဖြင့်ဒီစွန့်ပယ်ခြင်းသုံးခုလောက်ပါဒါပေမဲ့ baptist မှာတခြားအသင်းတော်တွေဒီစွန့်ပယ်ခြင်းသုံးခုရှိသလားမရှိလားကျွန်တော်မသိဘူးမရှိဘူးကများတယ်အဲ့တော့နောက်ဆုံးတော့သခင်ယေရှုနာမနဲ့ကယ်တင်ရေးရလာဆိုနစ်လိုက်တာပဲနစ်လေတာကယ်တင်ရရပြီးသွားပြီအဲ့တော့ဒီနေရာမှာကျွန်တော်ကဒီ Anglican tradition ကိုအခြေခံပြီးတော့ Catholic tradition အခြေခံပြီးတော့စွန့်ပယ်ခြင်းသုံးခုမှာခုနပြောတဲ့အချက်အသေးတွေရှိနေတယ်လို့ပြောတော်ညာလည်းပဲ This is not biblical right no this is not biblical tradition this is just early church tradition ဖြစ်တယ်နော်ဒါလေးလည်းကျွန်တော်ဆိုရှိတယ်အဲ့တော့ကျွန်တော်ကဘာလို့အောင်မစင်ဟိုပြောမစင်တကုတ်တူတာဥစ္စာကဘုရောဘာသာမှာလဲကိုလုံးမှကိုရမယ်ခရိယာမှာလဲကိုယုံမှကိုကတင်ခြင်းရမတ်ဆာဗေးရှင်းဆိုတာမရှိဘူး proxy salvation ဆိုတာမရှိဘူးကျွန်တော်မွန်မွန်ဂိုင်းတယ်မှာတချို့အသင်းတော်ကနုဥခင်မှာ proxy baptism ဆိုတာကိုစားနော်ကိုစားဟိုဗတ္တိဇံခံလို့ရတယ်ပေတဲ့လူတွေ့တော့ကိုစားဗတ္တိဇံခံတယ်ဒါပေမဲ့ခုဒီနေ့ကျွန်တော် protestant catholic orthodox ဘယ်သူမှဒီ proxy salvation proxy baptism နမခံဘူးအဲ့တော့ကိုယုံမှကိုရအဲ့ဒီတော့ဘုရားဘာသာမှာလေကိုလုံးမှကိုရအောင်နော်ကိုရဲ့သီလကိုရဲ့တမန်ပြီးကိုရဲ့ပညာကိုကိုပဲလွတ်မြောက်ခြင်းပြီးတယ်ဆိုတော့ခရစ်ယာန်တွေကလည်းထိုးနည်းလက်ကောင်းအဲ့တော့ဒါတော့တူတဲ့ကိစ္စပေါ့နော် mass salvation အုပ်စုလိုက်ပြုံလိုက်ကြီးကိုနော်ဟိုကယ်တင်ရသွားတယ်ဆိုတာမရှိဘူးကိုယုံမှကိုရမယ်အိစာမျိုးဖြစ်ပါတယ်အဲ့တော့ဒီနေရာမှာအရေးကြီးတဲ့အချက်ကတော့ဘုရားပြောတဲ့အဘယနော်ဘယကင်းမဲ့ခြင်း fearlessness ကိုရောက်စီတဲ့အချက်တွေဆိုတာဟဲ့ဗတ္တိဇံမင်္ဂလာဝတ်မှာပါတယ်ဒါပေမဲ့အဲ့ဒီဗတ္တိဇံမင်္ဂလာဝတ်ဟာ biblical right မဟုတ်ဘူးเนาะဒါဒီ church tradition တခုပဲဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့တော့ဘာပဲပြောကျွန်တော်ချုပ်ရမယ်ဆိုလို့ရှင်ဘယာမအဘယာသူရောက်ဖို့တနည်းအကျောက်တရားတွေချုပ်နှိမ်ပြီးတော့အင်းငိမ့်ကျမ်းသာမှုရချင်တယ်ဆိုရင်စွန့်လို့ရမှာပါပဲเนาะဒါကတော့ခရိယံပဲဖြစ်ဘုရားဘာသာဖြစ်ကျွန်တော်စွန့်လို့ရမယ်ဒါနလွတ်ချလွတ်ချဖို့လိုတယ်ပေါ့နော်။
လွတ်ချဖို့လိုတယ်မလွတ်ချဘဲနဲ့မစွန့်လွတ်ဘဲနဲ့မရနိုင်ဘူးအဲ့တော့ခရိယန်တွေအတွက်ဆိုလို့ရှိရင်သခင်ယေရှုကိုရဖို့လောကအရာကိုစွန့်ပြရမယ်လို့ပြောတယ်သခင်ယေရှုကိုရဖို့သခင်ယေရှုဆွဲကြံပြီးကိုအဲ့ဒါကြောင့်ပြောတယ်သခင်ယေရှုပြောတယ်လောကတစ်ခုလုံးကိုအုပ်စိုးနိုင်တဲ့အခွင့်ရရင်တောင်မှကယ်တင်ခြင်းဆုံးရှုံးရင်ဘာအမျက်ထွက်သေးလဲလို့သူပြောတယ်ဘာကြံတယ်လဲတကယ်တကယ်ရတဲ့နေဥစ္စာကိုရဖို့ဆိုရင်လွတ်ချအဲ့တော့သခင်ယေရှုရဲ့ကောင်းကင်နိုင်ငံတော်ဥမာထဲမှာဟိုပါပေါ့နော်ဥမာအဖြစ်ဟိုလေကွက်ထဲမှာပလဲရှိတယ်တိတဲ့လူကရှိသမျှရောင်းပြီးတော့သွားပေးတယ်ကျွန်တော်အစသဘောမပေါ့နောက်တော့ဒီမက်ကင်ရှင်ဒါကိုလေ့လာတဲ့အခါကျမှစွန့်ပေးခြင်းဟိုသွားလေ့လာတဲ့အခါမှာဒါသဘောပေါက်လာဩနော်သူကလူဖြစ်ရစေခြင်းတဲ့ဥစ္စာစွန့်လို့ရမှာပါလားမစွန့်လို့ပဲမလဲငါတို့မရနိုင်ပါလားနော်မလွတ်ချပဲနဲ့ငါတို့မပိုင်ဆိုင်နိုင်ပါလားဆိုတဲ့ဥစ္စာအဲ့ဒီဥစ္စာကိုတော့တော့ပေါက်လာအဲ့တော့အဲ့ကြောင့်မလို့လောကအရာတွေကျွန်တော်စွန့်ပယ်ရမယ်စွန့်လို့ရမယ်လို့ကျွန်တော်ခရစ်တော်လည်းသုံးသပ်ဖြစ်ပါတယ်စွန့်ပယ်မှုမရှိဘဲနဲ့ဟိုကောင်းတာမရနိုင်ဘူးခရိယန်သင်ကြားချက်တွေကညင်ကွင်းကျယ်ပြတယ်ဗုဒ္ဓရဲ့သုံးသပ်ချက်ကတော့ခြေလမ်းတလမ်းချင်းတလမ်းချင်းနော်တလမ်းချင်းတလမ်းချင်းဘုပ္ပတော်ဒီကျွန်တော်ခြေရှိမှာမိခွဲ့ဖြစ်ကျွန်တော်လမ်းခေလင်းစီပါဤလို့ပြောတော်လည်းပဲကျမ်းစာဖတ်လိုက်နဲ့ဝါတတာဖြစ်သွားကုန်တာလည်းအများကြီးနော်ဝါတတာဖြစ်ကုန်တာအများကြီးနော်မဖတ်ရင်တော့တလန်းချင်းအတွက်အဆင်ပြေသေးတယ်ဖတ်လိုက်မှဝါသွားတယ်လေတခါလေးရှိပါအဲ့တော့ဗုဒ္ဓကျတော့တလန်းချင်းသူသွားတယ် every single second အတွက်ကို तू ကဘလို့ mindfulness သွားဘလို့ပြောရမယ်ဘလို့စိတ်ထားမယ်ဆိုရင်ကိစ္စ तू ပြောပါအဲ့တော့ဒီတရားနှစ်ခုကတော့နော်ကျွန်တော်ကဟိုတစ်ဖက်နဲ့တစ်ဖက်ဟိုပါစံကျင်ပဲတော့မရှိတော့ဘူးလို့ကျွန်တော်မြင်တယ်။အဲ့တော့ပို့ပြီးတော့နော်ခက်တန်းတန်းပြောရင်ပို့ပြီးတော့ကျွန်တော်ဟိုကျွန်တော်ရဲ့မတိုင်ခြင်းကိုပို့ focus ထားပြီးတော့လွမြောက်ခြင်းကိုပို့တာတော့ခရင်ရတော့သွားတယ်။ပို့ပြီးတော့မြင်ကွင်းကျယ်ပြီးတယ်။ဒါပေမဲ့ daily life မှာ every single seconds မှာဘယ်လိုနေရမလို့ကြည့်ရမလို့စိတ်ထားမယ်ဆိုတဲ့ကိစ္စဒီ Buddhist teaching ထဲမှာပို့ပါတယ်ဟာကျွန်တော်သွားတွေ့ရပါတယ်ဆိုတော့ဆုံးတက်ပါပြီအဲ့တော့ဒါတော့ဟိုခရိယန်နဲ့ဘုရားဘာသာနော်ဒီနှစ်ခုကြားဆက်ဆက်ကြည့်တာပါကျွန်တော်ကမြန်မာနိုင်ငံမှာနေတဲ့အခါမှာကျွန်တော်မြန်မာရေခမ်းရေခမ်းအထက်ကခရိယန်ဟိုပိသားတွေအသက်တာကိုရှင်ဖို့ဆိုလို့ရှိရင်ကျွန်တော်မြန်မာပြည်မှာလူများစုဖြစ်တဲ့ဘုရားဘာသာဝင်ဘုမလူမျိုးတွေနားလည်နေတဲ့ဘဝနားလည်နေတဲ့သီလဘဝနားလည်နေတဲ့တမာတိပညာဒါကိုကျွန်တော်အသင်းတော်ရဲ့သွန်သင်ချက်ထဲမှာကျွန်တော်ထည့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီရေခမ်းမြေခမ်းထဲမှာခရစ်တော်ရဲ့တသနာဟာပို့ပြီးတော့ဟို incarnation တော့เนาะတကယ်မြန်မာပြည်ပေါ့ခရစ်တော်တသနာအနေနဲ့ဟိုတည်ရှိနိုင်မယ်ပို့ပြီးတော့ focus ဆတာသူတို့ကတယောက်ချင်းသွားပါကျွန်တော်ခရိယန် communal ပို့သွားတယ်ဖခင်เจ้าသွားမှခရိယန်ပိသားလို့ချင်းတယ်เนาะဒါပေမဲ့ဖခင်เจ้าမသွားဘဲနဲ့ခရိယန်ပိသားနေတဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တဲ့တော်တွေကိုတိုင်းလက်ခံဖို့ခဲ့တယ်ကျွန်တော် communal ဒါမဲ့တရားတာစံစာထဲမှာ communal salvation ဆိုတာမရှိဘူး mass salvation ဆိုတာမရှိဘူးเนาะအဲ့ဒါမရှိဘူးအဲ့တော့ဘုရားဘာသာကြတော့ဟို तू က individual ကိုဟိုပို့ပြီးတော့เนาะအားဆိုင်တယ် individual ပို့ဦးစားပြီးတယ်ဆိုတော့အဲ့ဒီနှစ်ခုရဲ့အာသာချက်အာမြင့်ချက်ဒါကိုစဉ်းစားပြီးတကလားမြန်မာနိုင်ငံရဲ့ဤခံဤခံတဲ့မှာခရစ်တော်သာသနာကိုထွန်းပြောင်းနေတော်သူများဖြစ်နိုင်ပါစေလို့မေတ္တာပို့စတင်ပါလေဘေးပြာအလုံးကင်းဝေးပြီးတော့အဘယာမင်္ဂလာများနေပြည့်စုံနိုင်ပါစေ။